မင်္ဂလာပါ Javascript for absolute beginner ကနေပြန်လည်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ရှေ့မှာသွားခဲ့ပြီးတာကdocument object model သွားခဲ့တယ် document object model ထဲမှာကျွန်တော် query selector ထောက်ပြီးတော့တုံးတဲ့အခါမှာ Javascript နားတုံးတယ်အခုကကျတော့inline CSS ပေါ့နော်ဒီသူ့ရဲ့ HTML element တွေထဲမှာကျွန်တော် CSS style တွေနဲ့ပြန်ဘယ်လိုမျိုးတွေ script နဲ့ပြန် change ယူသုံးသလဲဆိုတာလေးဒါလေးတွေတွားခြင်းနဲ့အဲ့တော့လက်ရှိနေကျွန်တော်ရှေ့မှာ send တဲ့ element ကို folder ထဲမှာရှိတဲ့ဒီ index.html ကိုဖွင့်နေတယ်ဒီတိုင်းဖွင့်နေလည်းရတယ်ဖွင့်လို့ regular ထောက်ပြီး open with live server ဆိုပြီးဖွင့်လိုက်ရတယ်အဲ့ဒါဆိုဒီမှာပေါ်လာတယ်နော် control shift i သူ element ပေါ့နော် element ဒီကြောင့်အခုကျွန်တော်တို့ send ကြည့်တဲ့အနေထားမှာဒါလေးကိုတစ်ချက်ပြန်ကြည့်တယ်ပေါ်သူ regular ထောက် inspect ဆိုနေလိုက်လို့ရှင်ဒီမှာသူ့ရဲ့ div element မှာဆိုရင် class က cda သုံးထားတယ်အဲ့ဒီမှာ attribute လေးက extra လေးတွေက attribute လေးတစ်ခု noun ဆိုတဲ့ဟာလေးပေါ့ဒီကောင်လေးကို hyperlink နဲ့ချိန်ထားအဲ့ဒီကောင်လေး class လေးကိုကျွန်တော်က inline css လေးထည့်ပြီးသုံးစမ်းကြည့်မယ်အဲ့မှာဆိုဒီမှာ docu document ဆိုအခုလုံးကြီးသူ့ရဲ့ view ရအောင် query selector ထောက်ကြည့်မယ်ဘယ်သူဟာကိုလဲဆိုတော့အခုတွေ့ခဲ့တဲ့ကျွန်တော်တို့အဲ့ဒီကောင်ရဲ့ cda ဒီအဲဒါ cda ဆို class name လေးအဲ့ class name တစ်ခုကိုယူတယ်တော့style style ဆိုပြီးတော့ရိုက်ချလိုက်မယ်နော် style ဆိုလို့ရှိရင်သူ့မှာ style တွေအများကြီးရှိမယ် style.co အဲ့လိုcolor ကသူ့ green ဆို change လိုက်အဲ့တော့ style color ဒီ green ဖြစ်သွားမယ်ဟုတ်ပြီနော်ဒီကောင်လေးရဲ့ color အဲ့တော့ element တွေမှာတစ်ချက်ကြည့်လိုက်မယ် style color ဒီ green ဖြစ်သွားတယ်အဲ့တော့background change ကြည့်မယ်နော် background လည်းဒီ cu document.ui query selector .cda .style.pa ckg background ဆိုပြီးတော့ background ဆိုတော့ကျွန်တော်တို့ဒီ blue တိကျများတစ်ချိန်နဲ့ပြောင်းသွားတယ်ဟုတ်နော် background ပြောင်းသွားတယ်အဲ့တော့ပြောနေတာကျွန်တော်ဒီဟာလေးဒီ element တွေပြန်ကြည့်လိုက် attribute တုံးသွားတယ် style ဆိုတဲ့ attribute လေးအဲ့ဒီမှာ css လေးတွေဒီ color ဒီ green background ဒီ blue ဆိုပြီးတော့မှဝင်သွားတယ် attribute လေးတစ်ခုအဲ့တော့ဒါ inline css အနေနဲ့ထည့်လိုက်တယ်ဘာလဲလဲဆိုရင်ဒီက language code လေးနဲ့ document.query selector ဘယ် class လဲညွှန်ဆိုလိုက်တယ်ဘယ် id လဲစသဖြင့်ဘယ်အခုဆိုရင် style.background ဆိုတဲ့အားလေးဒီ blue green ဆိုပြီးတော့မှ value လေးကျွန်တော်ထည့်ပြတဲ့အခါမှာဒါလေးချိန်သွားတယ်အဲ့တော့သူ့ရဲ့documentation list တွေမှာဆိုလို့ရှိရင်ဒီ attribute တွေဝင်ပြီးတော့မှချိန်တာပေါ့နော်attribute ထပ်ထည့်တာပေါ့ inline css ထပ်ထည့်တယ်နောက်တစ်မျိုးကျွန်တော်တောင်းတယ်အခုမှပဲcss test document.ui query selector နော်ဒီကောင်ပဲ .cda ပဲ .cda style.css test ဆိုတော့ css test ဆိုတာကအဲ့ဒီဟာလေးကိုကျွန်တော်ဒီ element တွေမှာဒီ attribute လေးတွေကျွန်တော်ဝင်ခဲ့တာပေါ့အဲ့တော့တခါတည်း css test နဲ့တန်းရိုက်ပြီးတော့မှထည့်မှာလို့ပြောတာအခုဒီမှာကျတစ်ခုချင်းကျွန်တော်ကချိန်မှာလို့ပြောတယ်အော်တော့ css test နဲ့ရိုက်တဲ့အခါမှာဆိုပြီးတော့ဒီpadding ကို css test မှာကျွန်တော်တို့ဥပမာ 3em လောက်ထားလိုက်နောက်ပြီးတော့ col color ကိုblue ထားလိုက် bckground background ကိုနော် background background color css မှာကျ background color ဒါလိုမျိုးစာသားနဲ့ရေးတယ်နော်bl တိအောင်လို့ purple ဆိုထားလိုက်တယ်ဒါလေးတော့မှအနာခေါ်လိုက်တယ်css test ကိုမတည်ဘူး style မှာကျွန်တော်လွဲသွားတယ် style style ဆိုပြီးတော့ရမယ်နော်အနာခေါ်လိုက်တယ်အဲ့ကမှသူချိန်သွားတယ်အဲ့ဒီကမှသူ body 3em color blue background color ဒီမှာဒီ color blue ကိုသူအလုံးမလို့သေးဘူးဒီကောင်ရဲ့အလုံးလို့ပါသူက class ခေါ်မြန်လွဲလာပါတော့အဲ့ဒီမှပြန်ကြည့်မယ်အမှ style body ဆိုပြီးချိန်သွားပါတယ်အဲ့တော့ဒီ color ကိုတော့ကျွန်တော်ထည့်တာ blue ဆိုပြီးထည့်ထားတယ် background color purple ဆိုပြီးချိန်သွားတယ် body ကနည်းနည်းလေးမြင့်သွားတာပါနော်အဲ့တော့ body 3em မသိတာဆိုရင် body ကိုကျွန်တော်နည်းနည်းကြီးသွားအောင်လို့ကျွန်တော်တန်းဆိုပြီးထားကြည့်လိုက်ဘယ်လောက်ထိရောက်သွားမလဲsorry ခဏခေါ်လာ body ကြီးသွားတယ်ဟုတ်နော်ဘယ်ဒါလေးချိန်သွားတယ်အဲ့တော့ဒီဟာကိုကျွန်တော်ကဗါလဲဆို CSS style ရဲ့ရှေ့မှာ3ခုလဲဆိုလို့ရှိရင်သိပါတယ်ဒါကိုကျွန်တော်ဒီထဲမှာ query selector နဲ့ထောက်ပြီးကြည့်တာဒါလေးခဏရေးလို့ရှိရင်ရင်းနှီးသွားရင်JavaScript ကိုသုံးရတဲ့ခေါ်တဲ့ရေးသားနည်းလေးစနစ်ကြနည်းနည်းဟိုနာလွယ်ကူသွားတာပေါ့နော်အဲ့တော့ခုနကျွန်တော်တို့ဒီဟာပြီးသွားလို့ရှိရင်ဒါဟိုဖွင့်မယ်ပေါ့နော် Chrome ရဲ့ကျွန်တော်တို့ Visual Studio ကိုဖွင့်ထားပါမယ်ဒီမှာရှေ့မှာကျွန်တော်တို့ browser ကနေခုန CSS inline လေးတွေရော JavaScript ဒါ inline element တွေမှာဝင်ပြီးတော့လောက်တာလေးပြီးသလိုရှိရင်ဒီထဲမှာတစ်ခုချင်းစီသူတို့ရဲ့
method လေးပြောပြီးတော့ဝင်ရေးကြည့်တာပေါ့အဲ့တော့ folder လေးတစ်ခုတိစောက်လိုက်မယ် folder လေးကို desc test လို့ပေးလိုက်မယ်ဒီထဲမှာကျွန်တော်တို့ file inde index.html လို့စောင့်မယ် index.html ဆိုရင် html ရိုက်တာနဲ့ဒီခါလေး html တော့ကြာလာပြီဟုတ်နော် javasc javascript လို့ကျွန်တော်ပေးလိုက်မယ်နော် javascript ဆိုပေးလိုက်ပြီ javascript သူ့ကိုဖွင့်ကြည့်လို့ရှိရင်ဒီခါလေးသိမယ်အဲ့တော့ဒီမှာကျွန်တော် head title ထဲမှာပဲကျွန်တော်တို့ကဟိုလေးထည့်ချင်တယ် css style လေးထည့်မယ် body ထဲမှာ script လေးလုပ်ချင်လို့ဒီနေရာမှာ script လေးလုပ်ချင်တာကဘာလဲဆိုတော့ box လေးတစ်ခုဖန်တီးမယ် border လေးတစ်ခုဖန်တီးမယ်ဖန်တီးပြီးလို့ border လေးကို click လိုက်လို့ရှိရင် alert ပြတာတို့ console လေးမှာပြတာဒါလေးတစ်ချက်လုပ်ကြည့်မယ်နော်အဲ့တော့ဒါလေးထည့်မယ်အော်ဒီမှာထည့်လိုက်မယ်ကျွန်တော်ဒီလေး style element လေးကျွန်တော်တို့ထည့်တာပါ style element လေးမှာ bottom ပြီးလို့ရှိရင်သူက bdn ဆိုတဲ့ id လေးနဲ့တွားမယ်အဲ့ဒါလေးကိုခေါ်ပြီးသုံးမှုပေါ့အဲ့တော့ဒီထဲမှာ head ထဲမှာဆိုလို့ရှိရင်ကျွန်တော်ထည့်ပြီးသွားပြီ style ထည့်ပြီးတော့ body ထဲမှာနော် body ထဲမှာပါထည့်မယ် body ထဲမှာ script တစ်ခုထည့်မယ်scrd enter script ထဲမှာじゃကျွန်တော်က id sorry script မထည့်ခင်ကျွန်တော်တို့အရင်ဆုံး bottom ဖန်တီးအောင် udt ကို bottom ကိုထည့်နေရလေးပေါ့နော် bottom ဖန်တီး bottom ထဲမှာ bottom ကဘာလုပ်ချင်တာလဲဆိုတော့အဲ့ bottom ဒီsay show me လို့ထားခြင်းနေဟုတ်နော် show me လို့ထားလိုက်မယ်အဲ့ bottom ကျွန်တော်ဒီက script က length ခေါ်မယ် script ကဒီကို cum document. ဘာနဲ့ခေါ်မလဲဆိုရင် get element by id နဲ့ခေါ်မယ် id နဲ့ခေါ်တော့ဒီမှာအပေါ်မှာကျွန်တော်က bottom ကသူ့ကို id အနေနဲ့မထားခဲ့ရသေးဘူးလေ id ဒီဘာလဲပေါ့ id အနာခေါ်လိုက်တမ်းပြီး btn เนาะဒီ btn လေး btn လေးခေါ်တော့ဒီ get element by id လေးကဘာဖြစ်ရမှာလဲ btn ဖြစ်ရမယ်ဟုတ်မလားအဲ့ဒီကောင်လေးဒီအလုပ်လုပ်ဖို့အတွက်နောက်မှကျွန်တော်ကသူက note လေးတွေတခုထားပြရအောင်ဆိုတော့ဒီဘယ်ကအပိုင်းကိုယူမှာလဲပေါ့ဆိုတော့နော် sorry ကျွန်တော်ဒီမှာဆိုလို့ get element by id ခေါ်ပြီးသွားပြီခေါ်ပြီးလို့ရှိရင်သူအလုပ်လုပ်ခိုင်းမယ်အလုပ်လုပ်ခိုင်းတော့ id ခေါ်ပြီးသွားရင် on click ပြောင်းပါလေ alert လို့ on click function နဲ့လုံး on click function ကိုအသုံးပြုပါဘာလဲဆိုရင် alert for ပြတယ်နော် on click function ခေါ်မယ် function တစ်ခုခေါ်မယ် function တစ်ခုခေါ်လိုက်မယ်ပြီးတော့အဲ့တော့ alert ဆိုပြီးမှထောင်းလိုက်မယ်this is show box left ဆိုထားလိုက်မယ်နော်ဒါလေးထားလိုက်ဒါဆိုရင်သူ့ကို run ကြည့်လိုက်ဗျဟုတ်နော် right click ထောက်လိုက် open လိုက်စပါတော့ထားဒါဆိုရင်သူပေါ်လာမယ်ဟုတ်ပြီနော် show me ဆိုတဲ့ချက်နေလဲဒီမှာပေါ်လာ left ဆိုပြီးမှဒါဒီကျွန်တော်တို့ဒီဟာလေးကိုတစ်ချက်နေလိုက်မယ်ဆိုရင် okay ဒီ show me box တွေထားတဲ့ style ရှိရကြတော့အပေါ်မှာဒီ style ရှိလေးနဲ့ရေးထားတဲ့ကြောင့်မလို့ color green color background color ဘယ်လောက်လဲဆိုထားခဲ့လို့မဟုတ်ဘူးเนาะဒီမှာပြောချင်တာက btn လေးကိုကျွန်တော်က id နဲ့ခေါ်လိုက်တယ်ခေါ်ပြီး English function English method လေးသုံးလိုက်တယ်ဒီမှာဒီကောင်လေးကဟို function နဲ့မှာအလုပ်လုပ်ခိုင်းတာကကျွန်တော်ဒီ this is show let အဲ့လိုပဲနောက်တစ်ခုကဟိုထားလို့ရသေးတယ်ဘယ်လိုထုံးစံမျိုးထားမလဲနောက်တစ်ခုထားမယ်ကျွန်တော်ဒီထဲမှာနေ id ကတော့ btn ထားမယ်ပေါ့နော် btn ထားမယ်ဒါ show me တိုင်းပြ bottom type ကိုတက်တစ်ခုထားပြီးတော့ရေးမယ်အဲ့တော့ဆိုပါစို့ဒီဟာလေးပြန်ဖြစ်မယ်နော် script ဒါတစ်ခုတစ်မျိုးပြီးသွားပြီနောက်တစ်မျိုးကကျွန်တော်တို့တွေတစ်ခုရေးမယ်ဆိုလို့ချင်းဘာလဲရေးမယ်ဆိုရှင် paragraph ထဲမှာ id ကိုထားလိုက်မယ်နော် id ကတစ်ခုပေါ့နော် id လို့ပဲထားလိုက်မယ်ဒီ id လေးနော်နည်းနည်းသိအောင် id တမဲ့အဲ့ id လေးကိုပေးလိုက်မယ်ဘာလုပ်ချင်တာလဲဆိုလို့ရှိရင်ကျွန်တော်တို့ရေးရအဲ့ဒါကို hello hello mini ဆိုထားမယ်ဟုတ်နော်အဲ့တော့ bottom comment bottom ထဲမှာကြတော့ကျွန်တော်တို့ကဒီစာသားလေးပေါ့ paragraph အနေနဲ့ဒီစာသားလေးကိုတစ်ချက် change နေတာချင်းတော့ hello mini ဒီ bottom click နှိပ်လာနဲ့ change နေတာအဲ့တော့ကျွန်တော်တို့ဒီတန်ဖိုး bottom ကဒါက change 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 text ပေါ့နော်ဟုတ်နော် change text ကိုထားလိုက်မယ် bottom ကိုတော့ change text ထားလိုက်မယ်အဲ့ bottom ကို change text ထားပြီး script script ထဲမှာကြတော့ function တစ်ခုကျွန်တော်တို့ဒီဆောက်လိုက် function မှာကြတော့ကျွန်တော်ဒါလဲဆိုရှင် test function ပေါ့နော် test function fun ဆိုပြီးမှ test fun ဒါတစ်ခုခုထားလိုက်မယ်အဲ့ function ဆိုပြီးထားလိုက်မယ် useခေါ်မယ် document.get get element by id နဲ့ခေါ်မယ်နော်အဲ့ဒီ id နဲ့ခေါ်မယ်ဟာကဘာတူလဲ id ဟုတ်ပြီနော်ဒီအောင် comment dot ဆိုတော့ဒီထဲမှာခုနကကျွန်တော်ရေးတဲ့ on click method နဲ့ရေးတာဒီနေရာမှာ on click method နဲ့မဟုတ်တော့ဘူးကျွန်တော် function တခုတည်ဆောက်လိုက်တဲ့အခါမှာ on click ကဟိုမလုပ်တော့ဘူးဘယ်သူလဲဆိုစာသားနဲ့မချိန်တော့အဲ့တော့ဒီမှာဆိုလို့ရှိရင်စာသားဒီ hello mini
ဒီ chain test ဆိုတဲ့ button လေးကိုနှိပ်လိုက်တဲ့နေ hello mini ဒီနောက်ထပ်တစ်ခုပြောင်းသွားခြင်းတယ်အဲ့တော့ပြောင်းသွားခြင်းတဲ့ဟာလေးကို inner html နဲ့ copy ထည့်ပြီးရေးရမယ်အဲ့တော့ဟုတ်နော် this is another mini ဆိုပြီးတော့ဒါလေးထည့်လိုက်မယ်ဟုတ်နော် another mini ဆိုပြီးထည့်လိုက်မယ် another mini ထည့်လိုက်ပြီးစေးလိုက်မယ်ဒီမှာကျွန်တော်တို့ button လေးမှာကြာသူ့ကိုအသက်ဝင်ပြီးလှုပ်လို့ဖို့အတွက် chain test ဆိုတဲ့ click လေးကိုနှိပ်ဖို့ကျွန်တော်တို့မှာဟိုမရှိသေးဘူးလေID ရလက်မကောတက်ဒီ paragraph ကို ID ထားတယ် button ကိုနှိပ်လိုက်လို့ရှိရင်အလုပ်လုပ်ဖို့သူ့တွေကိုကျွန်တော်ဗာလဲလို့ရှိရင်သူထဲမှာ on click function ထည့်ပေးရအောင်ဟုတ်နော် on click မှတ်တယ်လေ on ci on click ကကျွန်တော်တို့ရဲ့ on click ကအခုအောက်မှာခေါ်ထားတဲ့ function text test fun test function လေးကိုခေါ်ပေးရမယ်ဟုတ်နော် on click ကဒါမှသာလည်းဒီကောင်အလုပ်လုပ်မှာပေါ့အဲ့တော့ right click ထောက်လိုက် right click ထောက်တော့မလို့ကျွန်တော်ထောက်ထားပြီးသားအားလေးချက်ကြည့်လိုက်မယ်အားလေးကြည့် refresh လုပ်လိုက်မယ်ဒီ hello mini chain test နေလိုက်မယ် hello this is another mini နော် refresh လုပ်လိုက်မယ် chain test ဆို this is another mini ပြောချင်တာဒီ chain test ဆိုတဲ့ button လေးကိုနှိပ်လိုက်လို့ရှိရင် hello mini စပေါ်နေတယ် chain test ဆိုလည်းနှိပ်လိုက်လို့ရှိရင်နောက်ထပ် this is another mini ဆိုစာသားလေးပေါ်တယ်ဆိုလိုချင်တာကဒီ document တော့ဒီ function script မှာရှိတဲ့ကောင်လေးအလုပ်လုပ်တဲ့အပိုင်းလေးက element by id ခေါ်တယ်ဒီကောင် id hello mini ကိုလှမ်းပြီးတော့ခေါ်တယ်အေးမင်းနာမည်ပြောင်းသွားပြီဘာလဲဆိုလို့ရှိရင် function ထဲမှာ inner html ဒီကောင်လေး this is another mini ထည့်လိုက်ပြီးဘာကြောင့်လဲဆိုလို့ရှိရင် button on click ဒီ chain test ဆိုတဲ့ button လေးကိုနှိပ်လိုက်လို့ရှိရင်ပြောင်းသွားတယ်ဆိုတဲ့သဘောတရားကိုပြောခြင်းဖြစ်တယ်နော်အဲ့တော့ဒီမှာအခုကျွန်တော်ဒါထည့်ပြီးတော့လို့ရှိရင်နောက်ဒီဟာလေးကျတော့ style sheet လေးနည်းနည်းပြင်နေတယ် style sheet ပြင်ဖို့တော့ဆိုလို့ရှိရင် style color လေးနည်းနည်းစာသားလေးပြောင်းနေတာတော့ hello mini စာသားလေးပေါ့နော်ဒါကို my function မှာတော့ကျွန်တော်ဒီမှာ test mode တော့ပဲနေသူ့ကိုကျွန်တော် style style ဆိုပြီးတော့ change style ပေါ့ဒီစာသားလေးဒီကောင်လေးဒီ body လေးကို click လို့ရှိရင် hello mini စာသားလေးဒီသူက style လေး change သွားမယ်ဟုတ်ပြီနော်အဲ့တော့ကျွန်တော် my test function မှာဒီ function လေးပေါ့ဒီ function နဲ့ကျွန်တော်အသုံးတဲ့အခါမှာခေါ်တဲ့ ID ကိုခေါ်ပြီးတော့မှ change နေတဲ့ဟာလေးကိုကျွန်တော်နောက်ကနေပြီးတော့မှ browser ထဲမှာရိုက်တဲ့ဟာလိုမျိုးအတူတူပဲဒါလေး change တော့မယ်ဟုတ်နော် style.zero color color ဘာဖြစ်ရမလဲ sorry green ဖြစ်ရမယ် this document.get element by id ပဲဒါလေးခဏခဏရေးပါ id ခေါ်မယ် .style.back background နော် sorry background ဘာဖြစ်ရမလဲဆိုရင်ကျွန်တော်တို့blue blue ထားတော့နော် basic document.get element by id ကိုပဲခေါ်မယ် id တော့သူက style တော့ဒီမှာ element ဒီ style ရှိမှသုံးတဲ့ property တွေအကုန်လုံးထည့်လို့ရတယ်ဒီမှာဆိုဘာထည့်မလဲဆိုရင် font weight font family font weight ထည့်လိုက်မယ်နော် font weight ဘယ်လောက်ထည့်မလဲ font weight ကိုကျွန်တော်က title ထားမလားမထားဘူး bold ဘူး font size မရှိfont size ဘယ်လောက်ထားမလဲရခိုင်တော့ပြင်900လောက်ထားလိုက်စေးလိုက်မယ်ခုန browser ကျွန်တော်တစ်ချက်ပြန်သွားကြည့်မယ် refresh လို့ sorry ကြည့်လိုက်မယ်နော်အဲ့တော့ဒီမှာကြည့်လို့ရှိရင်ဒီ border လေးကိုနှိပ်လို့ရှိရင်ဒီ hello mini စာသားလေးဒီပြောင်းသွားမယ်ချင်းတော့ hello mini နောက်က background အစိမ်းအောင် font size က900ထားတယ်အဲ့တော့အနေထားတစ်ခုကကုတူးရဲ့ဒီဟာလေးကို300ချင်းဆိုင်hello mini ညလေးရှိတော့နော်အဲ့တော့အရောင်လေးကသူ green မဖွင့်တဲ့စာသားလေးကို hind white ပေါ်အောင်ထားလိုက်မယ်ဆိုလို့ရှိရင်ရတယ်ဆိုလို့ရှိရင် hello mini ဆိုပေါ်အောင်ဒီညမှာခုနစာသားကိုကျတော့ inner html နဲ့ function သုံးပြီးတော့မှရေးသွားတယ်အခုဒီမှာ style ရှိနေကျွန်တော်ပြုံးသုံးသွားတယ် id ခေါ်တယ်ဒါ id ခေါ်တဲ့ property လေးကိုပြတာပေါ့နော် function လေးသုံးတယ် id ခေါ်တယ် style ရှိလေးနဲ့လုပ်တယ်နော်